မျက်လိချင်းမဲ့တယ်လို့ခံစားရတယ်ဆိုတာအဆိုရဆုံးခံစားမှုတွေထဲကတစ်ခုပါ။အသက်တာရှင်နေရတယ်။ဘာတွေကိုမျောလေးပြီးရှင်းတန်းနေရမှမသိ။လှုပ်ချင်တာဖြစ်ချင်တာရဲ့လို့လဲတီတီတတမရှိ။အကောင်းမြင်ဖို့ပြောင်းအောင်နေဖို့ဆိုတာတွေဝေရောပေါ့။ရင်ထဲမှာတင်းတင်းကြပ်ကြပ်နဲ့နေရခဲ့တဲ့ခံစားမှုမျိုးပါ။တက်ပြင်းတွေအခါခါချပြီးဘာလို့လို့ဘာကိုင်းရမှမသိတဲ့အချိန်တွေပေါ့။ထွက်ပေါက်ပိတ်နေတယ်လို့ခံစားချက်နဲ့လက်ရှိလုပ်နေတာတွေကိုလည်းစမလောက်ချင်းနောက်အနာဂတ်ဆိုတာကိုလည်းထင်မသွေးချင်းယင်ထဲမှာတအောင်တွင်တွင်ခံစားနေရတာမျိုးပါဒီလိုဆိုမတွေးပါနဲ့လားဆိုတော့လည်းမတွေးဘဲကိုကောင်းတဲ့ကိုအလိုလိုရောက်လာလို့တွေးမိတိုင်းလဲတက်ပြင်းချရုံပြင်ဘာမှမတတ်နိုင်တာမျိုးပေါ့ဒီလိုနဲ့တန်တရားတွေလဲပြီးနောက်ဆုံးတော့မျောလင်းချက်မဲတဲ့ဒီလောင်အိမ်ထဲမှာပဲပြန်ပိတ်မိနေပြန်ရောဟုတ်ကဲ့ပါဒီလိုဖြစ်ရမျိုးဒီလိုခံစားချက်မျိုးတည်နေနဲ့ဖြစ်ဖို့ပါသလားဒီလိုဖြစ်နေတဲ့ဆိုရင်ဒီအတိုင်းနေလို့မဖြစ်ပါဘူးကြာလာလေးလေးပို့ပို့ပြီးတည့်ရဲ့စိတ်တွေတည့်ရဲ့ဘဝတွေပို့ပို့ပြီးထိခိုက်လာနိုင်ပါတယ်ဒီတော့ဒီတဏှာထဲကနေအမြန်လွတ်ကျွတ်ဖို့အတွက်ကိုကိုကိုဘယ်လိုများဖိမနိုင်မလဲဘာတွေနဲ့ပြန်ပြီးထူထောင်နိုင်မလဲဆိုတာနီးလန်းလေးတချို့မျှဝေပေးလိုက်ပါတယ်ခင်ဗျာမျောလင်းချက်မဲတဲ့တဏှာထဲကလွမြောက်ဖို့ဆိုရင်နံပါတ်၁လက်ရှိအခြေအနေကိုလက်ခံလိုက်ပါဟုတ်ပါတယ်အရှိကိုအရှိအတိုင်းလက်ခံလိုက်ပါလူသားစမ်းလိုက်ပါလက်တော့မှာမျောလိချက်မရှိတော့ဘူးအနာဂတ်ဆိုတာလည်းမသေးချဘူးအနာဂတ်မပြောနဲ့မနဲ့ပြန်တောင်းဘာမှမသိဘူးဘယ်သူမှလည်းလာမကင်နိုင်ဘူးလှုပ်လို့ရတာလည်းမရှိဘူးပြောလည်းမပြောနိုင်ဘူးစသဖြင့်အရှိကိုရှိတိုင်းလက်ခံလိုက်ပါလက်ရှိအခြေအနေကိုလက်ခံခိုင်းတာကမျောလိချက်မဲ့တယ်ဆိုတာကိုအတည်ပြုခြင်းလိုပါယောဂနာမည်တတ်တယ်လို့ပဲပေါ့အနာတိရင်တော့ဆေးရှိပါပြီမျောလိချက်မဲ့တယ်ဆိုတာလက်ခံလိုက်မှဒါတွေကိုတွန်းလှန်လို့ရမှာပါမဟုတ်ရင်ဝေဝေဝဝဖြစ်နေမှာဆိုလိုပါနံပါတ်1ဒီမျောလင်းချက်မဲ့တာဘဲကဖြစ်တယ်လဲဆိုတာကိုရှာဖွေပါတခါတလေမှာမျောလင်းချက်မဲ့တယ်လို့ခံစားရတာကဒီအတိုင်းခံစားရတာတက်တက်မဟုတ်ပဲကိုမသိတဲ့စိတ်ယောဂါတစ်ခုခုရဲ့လက္ခဏာဥပမာစိတ်ကြယောဂါဒါမှမဟုတ်လက်တလောဖြစ်သွားတဲ့အဖြစ်ပြက်ဆိုးတစ်ခုခုကြောက်လဲဖြစ်နိုင်ပါတယ်ဥပမာချစ်သူနဲ့ပြတ်သွားတာမျိုးအလုပ်ထဲမှာအဆင်မပြေလို့လားမိသားစုပြဿနာကြောက်လားဘယ်ကစဖြစ်တယ်လဲဆိုတာသိမှဘလို့နည်းနဲ့ဖြေရှင်းလို့ရနိုင်မလဲဆိုတာသိနိုင်ပါပါနံပါတ်3မတူးတဲ့ဘက်ကပြောင်းမြင်ကြည့်ပါလက်ရှိမျောလင်းချက်မဲ့အဖြစ်ပြက်ကိုဖယ်ပြီးကြံတဲ့ကောင်းတဲ့အချက်တွေကိုပြောင်းပြီးမြင်အောင်ကြည့်ပါဥပမာတင့်နေတဲ့အလလလို့ရနိုင်တည်တယ်ပတ်စံရှာနိုင်တည်တယ်ကြံမာနေတည်တယ်စသဖြင့်ပေါ့မျောလင်းချက်မဲ့တာလုံးဝမပြောက်တော့တဲ့အတိုင်းငါမှဒါလေးတွေကြံပါသေးလားဆိုပြီးနည်းနည်းတော့အားတက်လာမှာပါအတင်းကြီးပြောအောင်နေဖို့မလိုပါဘူးပြောချင်းရောက်မဆောင်လဲရပါတယ်မျောလင်းချက်မဲ့တဲ့အချိန်မှာမပြောနိုင်တာတဘာဝပါပဲကိုယ့်ကိုပြောအောင်လုပ်ဖို့ငွေတွေအများကြီးတုံဖြုံနေစရာလည်းမလိုပါဘူးအတွင်းစိတ်ပြောမှတကယ်ပြောတဲ့သူဖြစ်လာမှာပါနံပါတ်၄လက်ရှိမှာပဲရှင်းတာနေထိုင်ပါအနာဂတ်ကမသေးချဘူးမနဲ့ပြန်ဘာဖြစ်မှမသိဘူးဆိုပေမဲ့တကယ်တမ်းပိုကောင်းလာမလားပိုဆိုးလာမလားဆိုတာဘယ်သူမှမပြောနိုင်ပါဘူးပိုဆိုးမယ်ဆိုတာကိုယ့်ရဲ့အသွေးတက်တက်ပါပဲမရောက်သေးတဲ့အနာဂတ်မှာစိတ်မောနေမယ့်အစားအခုချိန်မှာကိုလုံနေတာတွေကိုလောက်ပါကိုနားမှာရှိတဲ့ကံကောင်းခြင်းတွေကိုအတိမတ်ပြုပါအနည်းဆုံးတော့တနည်းစားလေးတွေကိုကံကောင်းလေးဖြတ်တန်းတွားရင်ပဲအနာဂတ်ဟာထင်တယ်လို့ဆိုမှမဟုတ်ပါဘူးမျောလိချက်မဲ့စရာတွေကိုတိတ်မသွေးမိလို့နေရတာတက်တာလာမှာပါနံပါတ်5ကိုပြောင်းလဲနိုင်တာတွေကိုပဲလောက်ပါတချို့ကိစ္စတွေကကိုဘာမှမတတ်နိုင်ဘူးမပြောင်းလဲနိုင်ဘူးဆိုတာမှန်ပေမဲ့အရာရာတိုင်းတော့မဟုတ်ပါဘူးတချို့အရာတွေကကိုပြောင်းလဲပြလို့ရပါတယ်မျောလင်းချက်မဲ့နေတဲ့အချိန်မှာဘာကိုမှစိတ်ဝင်စားမလုပ်နိုင်တာတဘာဝပါဒါကြောင့်အများကြီးမပြောင်းပါနဲ့တခုလောက်ပဲအရင်ဦးဆုံးစလောက်ကြည့်ပါဥပမာဒီရက်တွေထဲမှာဒီနေ့ကို15မိနစ်လောက်စာအုပ်ဖတ်မယ်နောက်တစ်ပတ်လောက်နေရင်ဒီနေ့ကို10မိနစ်လောက်စာရေးမယ်စသဖြင့်ပေါ့ကိုပြောင်းလဲနိုင်တာတွေကိုအတွက်ရည်ရှိမှာကောင်းတာလေးတွေကိုစူးစမ်းပြီးလောက်ကြည့်ပါနံပါတ်6ကောင်းမယ်ထင်တာတွေကိုလောက်ကြည့်ပါတရားထိုင်တာကောင်းတယ်လေ့ကျင့်ခန်းလောက်တာကောင်းတယ်ဒါတွေကကျွန်တော်တို့သိပြီးသားပါဒါပေမဲ့ကျွန်တော်တို့ပင်ဏကာများလိုက်လောက်ဖူးလို့လဲကောင်းမှန်သိပေမဲ့ဘာတိဘာတာပဲနေလိုက်ကြတယ်လေခုလိုမျောလင်းချက်မဲ့နေတဲ့အချိန်မျိုးဆိုရင်လောက်ချင်ချင်မလောက်ချင်ချင်ဒီလိုကောင်းတယ်ဆိုတဲ့အကြည့်လေးတွေစမ်းလောက်ကြည့်ပါစိတ်ပါပါမပါပါလောက်ရင်ကအလေအကြီးတစ်ခုဖြစ်သွားတော့လဲကိုယ့်အတွက်အရှုံးမရှိပါဘူးအနည်းဆုံးတော့မျောလင်းချက်မဲ့တဲ့လောင်အိမ်ထဲကနေခဏထွက်ဖြစ်တာပေါ့နံပါတ်9
တနေ့စာကိုတွေတတ်မှတ်ထားပါနှစ်ကောင်ရင်ငါတော့ပါဖြစ်ရမယ်ညာဖြစ်ရမယ်တွေခဏထားလိုက်ပါမျောလိချက်မဲနေပါတယ်ဆိုမှဒီလောက်ရေရှည်ထိတွေးထားဖို့တတ်သိရှိမှာမဟုတ်ပါဘူးဒါပေမဲ့တနေ့စာတော့တတ်မှတ်ထားလို့ရပါတယ်ဒီနေ့တော့ငါဒါတွေလောက်မယ်ဆိုပြီးစီးရင်တို့ထားပါလောက်နိုင်တဲ့ပမာဏလောက်ပဲဖြစ်ပါစေဒါလေးတွေကိုပဲအာယုံဆိုင်ပြီးလောက်ပါစီးရင်တွေအကောင်ပြီးရတဲ့အခါလှလပေါ်ပါပြီးတော်ဝင်ကြည့်တို့ခန်းစားရလာပါလိမ့်မယ်။နံပါတ်၈လိုအပ်ရင်ဆရာဝန်နဲ့တိုင်ပင်ပါ။ကိုကိုကိုဖြည့်စင်မရအောင်ဖြစ်နေပြီးနေ့စဉ်အလုပ်တွေမလုပ်နိုင်အောင်ချုပ်ချားနေပြီးဆိုရင်ဆရာဝန်နဲ့ဆွေးနွေးပါ။ဆေးဝါးအကူကြီးနှစ်သိပ်ဆွေးနွေးတဲ့အကူကြီးရယူပါ။ဒါရှက်ဆရာမဟုတ်ပါဘူး။ဒီလိုလူနာတွေအများကြီးရှိလို့ဒီယောဂါကိုအထူးပြုပြီးကူရတဲ့ဆရာဝန်ဆိုတာရှိနေတာပါ။ဒီလိုမျိုးခန်းစားနေရတဲ့သူတွေအများကြီးရှိပါတယ်။တင်တယောက်တည်းမဟုတ်ပါဘူးအခုပြောတော့တဲ့အချက်လေးတွေကိုပြန်ချုပ်လိုက်ရင်နံပါတ်၁လက်ရှိအခြေအနေကိုလက်ခံလိုက်ပါနံပါတ်၂ဒီမျောလင်းချက်မဲတာတွေဘယ်ကနေစဖြစ်တယ်လဲဆိုတာကိုရှာပါနံပါတ်၃မတူးတဲ့ဘက်ကနေပြောင်းမြင်ကြည့်ပါနံပါတ်၄လက်ရှိမှာပဲရှင်းတန်းနေထိုင်ပါနံပါတ်၅ကိုပြောင်းလဲနိုင်တာတွေကိုပဲလောက်ပါနံပါတ်၆ကောင်းမဲ့ထင်တာတွေကိုလောက်ကြည့်ပါနံပါတ်၉တနေ့စာကိုးတွေတတ်မှတ်ထားပါနံပါတ်၈လိုအပ်ရင်ဆရာဝန်နဲ့တိုင်ပင်ပါကိုမတတ်နိုင်တဲ့အခြေအနေကိုလိုက်လို့လို့မမီတဲ့အခြေအနေတခုရောက်ရင်မျောလင်းချက်မဲ့တယ်လို့ခံစားရတယ်ဆိုတာပုံမှန်ပါပဲမျောလင်းချက်မဲ့တယ်ဆိုတာကိုလက်ခံလိုက်ပါပြီးရင်ယုံထားပါဖြစ်ဖြစ်ချင်းကိုတတ်နိုင်တာတွေကိုစပြောင်းလဲပါတဖြစ်ဖြစ်နေတော့မျောလင်းချက်ယုံကြည်တွေတွေးလာမှအသေးချာပါပဲ